တိတ်တဆိတ်လေးနေရတဲ့အရာကိုတဘောကြလာလို့ထင်ပါတယ်တွေးနေနိုင်တာရဲ့နော်ဆိုတဲ့အကြောင်းတွေပြောလာရင်ပြုံးနေမိပါတယ်တကယ်တမ်းကျတော့တွေးနေနိုင်သွားတယ်ဆိုတာကတွေးအောင်လုပ်ခဲ့တဲ့သူတွေရှိနေလို့ပါကိုဘယ်လောက်ထိတွေးလဲဆိုရင်ကိုကခေါင်းလျှောက်စရာလို့စိတ်ထဲမှာထင်တာနဲ့အဲ့ဒီအရာကိုလွှတ်ရှောက်ဖို့ပဲတွေးရဲ့လူလို့ပြောရင်တော့မမှားပါဘူးတချို့လူတွေနဲ့စကားပြောများပြီးတော့အငင်းကောင်လောက်ရတာကိုညင်ဝေလာတယ်အတိုက်အခိုက်တွေတိုးဝင်လာရင်ပြိုင်လို့ရတာတွေကိုစိတ်ကုန်လာတယ်ရှင်းရှင်းနဲ့မုံရှင်တွေကြားမှာချိတ်မိတ်မျိုးသိရတာကိုမုံနေပိုင်ဆိုင်ပြီးမှဂျောင်းတို့ထားတတ်တဲ့အချင်းရှိရဲ့သူတွေနဲ့ကင်းအောင်နေခြင်းနေဒါကြောင့်မလို့တခုခုဆိုရင်ကိုကကိုဦးစားပေးရွေးချယ်တောင်းလို့တင်ပြီးကိုကကိုစိတ်ရှမ်းတောင်းဘယ်လိုနေရမလဲဆိုတာပဲအဖြေရှာတယ်အမိခိုးမပါပဲရက်တည်နိုင်ဖို့ကြိုးစားတယ်ကိုကကိုဂရုစိုက်ပြီးတော့ရှစ်ပေးတယ်စာအုပ်တွေနဲ့လည်းပို့ပြီးတော့ရင်းနှီးအောင်နေပြီးကိုရဲ့မျက်နှာနဲ့ကိုအေးရှမ်းအောင်လို့နေတယ်တချို့တော့ခံစားချက်တွေကတခြားလူကိုရင်ဖွင့်လိုက်မှပေါ်သွားတာမဟုတ်ဘူးကိုတယောက်တည်းနေပြီးခေါင်းအေးထားတွေးလိုက်တဲ့အခါထူးဆန်းစွာနဲ့ပဲပို့ပြီးတော့အဆင်ပြေသွားတတ်ပါရီဒါကြောင့်ဘယ်သူမှသွားပြီးတော့မနှောက်ယှက်ပဲစိုးရိမ်ပူပန်မှုတွေပြီးတဲ့အရာတွေရဲ့အဝေးမှာကျွန်တော်တယောက်တည်းတိတ်တဆိတ်လေးပဲရှင်သန်နေရတဲ့အရာကိုအရင်ကထက်ပို့ပြီးတော့သဘောကျလာတယ်